ဒီကနေ့ကျွန်တော်တို့ရဲ့ရှမ်းပြည်နယ်ရဲ့လင်းခင်းမြို့မှာကြိုဆိုတော့ခွန်ဆက်လိုက်ပါတယ်။မြို့ပြည်သူများကိုတာဟာလာတဲ့ရှမ်းပြည်နယ်ရဲ့လင်းခင်းမြို့မှာကြိုဆိုတော့ခွန်ဆက်လိုက်ပါတယ်။မြို့ပြည်သူများရှင်ရှမ်းပြည်နယ်မှာရှိတဲ့မြို့များထဲမှာထူးခြားတဲ့မြို့တမျိုးကိုပြပါဆိုရင်တော့လင်းခင်းမြို့ပြမှာဖြစ်ပါတယ်။ဒါကြောင့်လင်းခင်းမြို့ဟာဆိုရင်အညာဒေသရဲ့ပူပြင်းမှုရတာကိ
ဆိုတာရှင်ပါတာစကားရလန်ခေးဆိုတာရှမ်းပါတာစကားရလန်ခေးဖြစ်ပြီးတော့လန်ဆိုတာတော့လင်းစင်ခေးဆိုတာတော့နွယ်ကျိုးဖြစ်ပါတယ်ရှေ့ရခင်ကဒီလင်းခေးတီတာမှာဆိုလို့ရှင်တော့ကျွန်တော်ကနိုင်တော့အုပ်ကြီးရှိပြီးတော့ဒီကနိုင်တော့အုပ်ထဲမှာရှိတဲ့ကြားများရဲ့ရံမကာကွယ်နိုင်ရန်အတွက်လူများဟာဆိုလို့ရှင်တော့တစ်ပင်များပေါ်မှာနွယ်ကျိုးများနဲ့ပြုတ်လုပ်ထားတဲ့လင်းစင်ကိုတိဆောက်ပြီးတော့
ဒီလင့်ခင်မျိုးရဲ့စိတ်ဝင်စားစရာသမိုင်းကြောင်းနဲ့သူအခြားသောကဏ္ဍမျိုးစုံကိုရက်ကူတင်ဆက်ပေးမှာဖြစ်ပါတယ်ဒါကြောင့်မြို့ရပြည်သူများလည်းကျွန်မတို့လည်းလိုက်ပါလေးလာဖို့တော့ဖိတ်ခေါ်လိုက်ပါတယ်ရှင် ချက်ကလေးစားအပါတော်မိဘပြည်သူများရှင်ရှမ်းပြည်နယ်ရဲ့တာယာလာတဲ့မြို့များထဲမှာအကွေကောက်လမ်းများနဲ့အညာဆန်လာတဲ့ရှမ်းဒေသမှာလင်းခင်မြို့ဟာဆိုရင်တော့အရှေ့လောင်ကြီးတို့69ဒီဂရီ50မိနစ်နဲ့66ဒီဂရီ50မိနစ်ကြာမြောက်လက်တီတို့19ဒီဂရီ50မိနစ်နဲ့80ဒီဂရီ30မိနစ်ကြာမှတည်ရှိပြီးတော့တောင်တန်းမြောက်ဝိုင်းရံကစီကအညာဒေသရဲ့အငွေတံများလွှမ်းခြုံထားတဲ့မြို့တစ်မြို့ဖြစ်ပါသည် လင်းခင်မြို့ရဲ့အရှေ့ဘက်မှာမိုင်းပံမြို့အနောက်ဘက်မှာမိုးနယ်မြို့တောင်ဘက်မှာမောင်မယ်မြို့မြောက်ဘက်မှာကျိုင်းတောင်မြို့စတဲ့မြို့လေးမြို့ကဝိုင်းရံထားပြီးတော့ဧရိယာစတူဒီယံမိုင်ပေါင်း996ဒသမ93နှစ်စတူဒီယံမိုင်နဲ့ပင်လယ်ရေမျက်နှာပြင်အထက်အမြင့်ပြီး996ပြီမှတည်ရှိပါတယ်ရှင် လေးစားအပါတော့မြဝပြည်သူများရှင်ဒီနေရာဆိုလို့ရှင်တော့လင်းခင်းမြို့ရဲ့အဝင်လမ်းဆောင်လေးဖြစ်ပါတယ်လင်းခင်းမြို့ဟာဆိုလို့ရှင်တော့အချက်ကြကြတဲ့မြို့တစ်မြို့ဖြစ်ပြီးတော့လင်းခင်းမြို့ရဲ့အရှေ့ဘက်မှာဆိုတော့မိုင်းပံမြို့ရှိပြီးတော့မိုင်းပံမြို့ကို37တမိုင်လင်းခင်းမြို့ရဲ့အနောက်ဘက်မှာဆိုလို့ရှင်တော့မိုးနယ်မြို့ရှိပြီးတော့မိုးနယ်မြို့နဲ့ဆက်နွယ်မိုင်းသွားမှာဖြစ်ပါတယ်ရှ
ရှင်ပြည်သူမြို့မှာတော့အင်းချေပေါင်း9000ကျော်ရှိပြီးတော့လူဦးရေစုစုပေါင်း4000ကျော်ထောင်ကျော်ခန့်နေထိုင်ကရှမ်းလူမျိုးအများစုနေထိုင်ကြပြီးပအိုးပမာကချင်ကယားကရင်ချင်းရခိုင်စတဲ့လူမျိုးများလည်းအနည်းစုနေထိုင်ကြကအများစုမှာတော့ဗုဒ္ဓဘာသာကိုသက်ဝင်ယုံကြည်ကိုးကွယ်ကြပါတယ်ရှင် ကလေးစားပါတော့မိဘပြည်သူများရှင်အခုမိဘပြည်သူများမြင်တွေ့နေရတာဆိုရင်တော့လင်ခင်မြို့ရဲ့ဈေးဖြစ်ပါတယ်လင်ခင်မြို့မှာဆိုလို့ရှင်တော့ငားရဲ့တဆေးရှိတဲ့ထဲမှာဒီနေ့ဟာဆိုရင်တော့ဈေးနေဖြစ်ပါတယ်ရှင်ဈေးနေဖြစ်တဲ့အတွက်ဈေးအဆောက်အအုံရဲ့အပြင်ဘက်မှာဆိုလို့ရှင်လည်းကျွန်တော်စိုင်းတန်းများနဲ့ဈေးကားနေရာမြင်တွေ့ရပါတယ်လင်ခင်မြို့ရဲ့ဈေးမှာဆိုလို့ရှင်တော့ကျွန်တော်တို့ဒေတ
မြို့ပြည်သူများရှင်လင်းခင်မြို့ရဲ့အစီအမတော့လူသုံးကုန်ပစ္စည်းများအစုံလင်းရောင်းချလျက်ရှိနေပြီးတော့လင်းခင်မြို့အနီးအတွင်းမှာနေထိုင်ကြတဲ့တိုင်းရင်းသားများလည်းအဆိုပါဈေးကိုအမီပြုရင်းရောင်းချနေကြတာဖြစ်ကြောင်းသိရပါတယ်ရှိရခင်ကတော့ဒီဒေသမှာနေတဲ့ဒီတိုင်းရင်းသားတွေကဒီရှမ်းပြည်နယ်တောင်ကုန်းဒေသဒီဆိုတော့လည်းပဲဒီဒေသကလွင်ပြင်ဒေသတစ်ခုဖြစ်ခဲ့ပါတယ်
ဒီအော်ဇာကောင်းတဲ့အတွက်ကြောင့်မလို့ဒီဒေသမှာလူတွေကခြေချနေထိုင်ပြီးလာခဲ့ကြတယ်ပေါ့နော်။နောက်ကတော့ဒါတွေကဟိုတိုက်နယ်အဆင့်ရွာကြီးတစ်ခုပဲဖြစ်တယ်ပေါ့။1956ခုနှစ်မှာတော့ဒီတိုက်နယ်လင်းခေကိုဒါမြို့နယ်အဆင့်အဆင့်တိုးမြှင့်ပြီးတော့မှနိုင်ငံတော်ကမြို့နယ်အဆင့်ဒါဖွဲ့စည်းခဲ့တယ်ပေါ့။အဲ့ဒီကနေမှကျွန်တော်တို့ဒါဟိုနိုင်ငံတော်ကြီးကဲများအနေမှဒီဒေသဟာဒီစင်တ
ဒီဖွံ့ဖြိုးရေးလုပ်ငန်းတွေအနေနဲ့ကတော့ကျွန်တော်ရောက်ခါစားဆိုလို့ရှိရင်ဒါတောင်ကြီးနဲ့လင်းခေးဟာကျွန်တော်တို့ဆက်နှစ်နာရီလောက်ဒါကားစီးရတဲ့ခီးခံရရတစ်ခုဖြစ်ပါတယ်။အဲဒီဘက်အစိုးရတိလက်ထက်မှာကတော့ဒီအပိုင်းလိုက်အပိုင်းလိုက်နံပါတ်ဆက်သွေးတွေကောင်းလာတဲ့အတွက်ကြောင့်မလို့ဒီနေ့ဆိုရင်ဒါကျွန်တော်တို့တောင်ကြီးနဲ့လင်းခေးခီးစဉ်ဟာကျွန်တော်တို့လေးနာရီခွဲ၅နာရ
ပထမပ်ပြည်သူများရှင်လင်ခင်မြို့ရဲ့တာယာလာပါမှုကိုပုံမှုဖြစ်ဆက်ပေးနေတဲ့နမ်တိန်ချောင်းအစွေနော်ရှမ်ပီနယ်တောင်ပိုင်းမိုင်းကင်မြို့နယ်မှာမြစ်ဖြာခံပြီးနမ်စံနေချိုင်းတောင်မြို့များကိုဖြတ်ကလင်ခင်မြို့တော့အင်္ဂလိပ်အခရာ ဒီဒေသရဲ့ဘာသာတရားကိုယ်ပွဲမှုကတော့အမ္တမတ်ကိုဒါအံဝတ်ဖို့ကောင်းပါတယ်တိုင်းရင်းသားဒေသဟိုဖြစ်တယ်ဘာသာတရားကိုကန့်ရှင်းကြတယ်ဒီမှာရှိတဲ့ဟိုကမ္မထမ်းကျောင်းတို့ဘာလို့ဆိုလို့ရှိရင်လည်းပဲတစ်နှစ်မှာကျွန်တော်တို့ဒါ6လလောက်ထိအောင်တရားစခန်းများဖွင့်နေပြီးတော့မှစာဝဲနိုင်တယ်ပေါ့နော်အလှူဒန်းလုပ်တဲ့ပုဂ္ဂိုလ်များကလည်းပဲပြည်ပြဝဝနဲ့ထက်ထက်တန်တန်နဲ့ကျွ
ဒီတာခင်များဟာဆိုရင်တော့ဗုဒ္ဓဘာသာကိုတပ်ဝင်ယုံကြည်ကိုးကွယ်ကြသူများဖြစ်ပြီးလင်းခေမြို့မှာဆေးရဲ့အရှိဖတ်မှာတော့တမိုင်းဝင်မဟာမြတ်မုနိဖရာကျောင်းတော်ကိုလည်းမြင်တွေ့နိုင်မှာဖြစ်ပြီးမဟာမြတ်မုနိကျေးတွန်းစင်တူတော်ကိုတော့1940ခန့်က ပူဟိမတ်အုတ်ချုပ်နေစဉ်အတွင်းမှာမန္တလေးမြို့မှာပင်ဆောင်လာခဲ့ပြီးတော့ညံတော်အမြင့်ပြီးခုနှစ်ပြည့်နဲ့6လမှာရှိပြီးထူးခြားတပ်ပေစွာဖူးမြော်ကြီးညွတ်ခဲ့ကြတာဖြစ်ပါတယ်ရှင်။အိမ်နာမှာတော့ပူဟိမတ်နဲ့ရမီရဖာများကဖျားကြီးရဲ့ဆံရကျောင်းတော်တိဆောက်ရန်အတွက်လိုအပ်သည်များကိုကြိုးစားဆောင်ရွက်ခဲ့ကြပြီးမြို့ဒုတိယကမ္ဘာစစ်ကြောင့်နောက်နေခဲ့ရပြီးတော့မြန်မာတိုင်းနိုင်ငံလုံ
ဒီနေ့ကတော့ဒီတိသမန်နေတဲ့ဒီတိုင်းရင်းသားတွေကနှစ်ဝိုင်လ၄၈ခုနှစ်ဇန်နဝါရီလ၄ရက်နေ့နနက်၄နာရီမိနစ်20အချိန်မှာစိုက်ထူခဲ့တာဖြစ်တယ်လို့တမန်ရတရားပါတယ်။ညွေရဲ့ကြက်တေးဆောင်စံကြောင်းတော်မှာမဟာမြတ်မှုနဲ့စီတော်အားကြီးညိုဆောင်တဲ့ဖူးတွေးနိုင်မှာပဲဖြစ်ပါတယ်ရှင်။ ဒါပြင်အခြားသောဖျားကြောင်းတို့များကိုလည်းမြင်တွေ့နိုင်မှာဖြစ်တဲ့အတွက်လင်ခင်မျိုးရဲ့ဘာသာတရားကိုးကွယ်ယုံကြည်ခိုင်မြဲခြင်းနဲ့တဏှာယံဝထွန်းကားမှုကိုတက်တည်ပြနေတာပဲဖြစ်ပါတယ်ရှင်။ ဒီစီစဉ်ကြည့်ရှုအားပေးခဲ့ကြတဲ့ချက်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးလေးစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံနေကြပါစေ။ဂျေစုထူးပင်တင်ရှိပါတယ်ရှင်။